ရသခင်ကျေးဇူးတော်ချီးမွမ်းပါれ။ကျောင်းနောက်ကဘတ်တော်အဖြစ်ဒုရကဆင်ချင်ခွန်အာယူဖို့ရန်အတွက်46ခုမြောက်သောစာလံအပိုင်ငယ်တေဖျားသခင်သည်ငါတို့ခိုးလုံရာဖြစ်၍ခွန်အားကိုပေးတော်မူ၏။ဘေးရောက်သည့်ကာလအထူးသဖြင့်ကူမတော်မူကြောင်းထင်ရှားလျက်ရှိ၏။ဒီနေ့ဒီနောက်ကဘတ်တော်ကကျောင်းတို့ကိုပါခွန်အားပေးလဲဆိုရင်တော့ဖျားသခင်ကကျောင်းတို့ရဲ့ခိုးလုံရာဖြစ်တယ်ကျွန်တော်တို့ကိုခွန်အားပေးတဲ့ဖခင်ရှင်ဖြစ်တယ်။အခုလိုဘေးရောက်တဲ့ကာလမှာအထူးသဖြင့်ကူမတဲ့ဖခင်ရှင်ဖြစ်ပါတယ်။ကျွန်တော်တို့ကိုကူညီနေပါတယ်၊မဆာနေပါတယ်။ဒါကြောင့်မို့ကျွန်တော်ရဲ့အသက်တာကဖခင်သခင်ကိုသာခိုးလုံလိုက်ပါ။မုန်တိုင်းတွေတိုက်ခိုက်တဲ့အခါမှာလောကဒဏ်တရားတွေတိုက်ခိုက်တဲ့အခါမှာဘဝအသက်တာထဲမှာခါးသီးစရာတွေနဲ့ကြုံတွေ့တဲ့အခါမှာခိုးလုံရာကအခြားမရှိပါဘူး။ကျွန်တော်တို့ရဲ့ခိုးလုံရာသည်ဖခင်သခင်ပဲဖြစ်ပါတယ်။ဒါကြောင့်မို့ကျွန်တော်အခက်ခဲတွေကြော်ဖြတ်နိုင်မှုဘဝတတာထဲမှာလိုအပ်တဲ့ခွန်အားလိုအပ်တဲ့အစွမ်းအစကိုဖခင်သခင်ကပေးတာဖြစ်ပါတယ်။မှုန်တိုင်းထဲမှာငြိမ်သက်ခြင်းရှိနေဖို့ရန်အတွက်လည်းကျွန်တော်တို့ကိုမဆားတဲ့ဖခင်ရှင်ဖြစ်ပါတယ်။ဒါကြောင့်မို့အခုလိုခက်ခဲတဲ့အချိန်မှာဘေးရောက်တဲ့ကာလမှာဖခင်သခင်စီကိုသာတိုးဝင်လိုက်ပါ။ခိုးလုံရာကအခြားမှမရှိတော့ပါဘူး။လောကကြီးမှာခိုးလုံရာဘာမှမရှိတော့ဘူး။ဖခင်သခင်တပါးဒီတာလေကျွန်တော်တို့ကိုကြွယ်ကာနိုင်တဲ့အရှင်မဆာနိုင်တဲ့အရှင်ဖြစ်ပါတယ်။ဒါကြောင့်မို့သင်ဖခင်သခင်စီမှာသာခိုလုံပြီးတော့ဖခင်သခင်စီမှာသာသင်အသက်တာကိုဆက်ကပ်လိုက်ပါ။ဖခင်သခင်ကသင်ကိုခွန်အားပေးမဲ့ဖခင်ကြော်ဖြတ်နိုင်တဲ့အာအင်ကိုပေးမဲ့ဖခင်ရှင်ဖြစ်ပါတယ်။ဖခင်သခင်အားလုံးပြင်ဆင်ထားတယ်ဖခင်သခင်အားလုံးမဆာသွားလိမ့်မယ်။အရေးကြီးတာဖခင်သခင်စီမှာသာသင်ရဲ့အသက်တာကခိုလုံဖို့ဖြစ်ပါတယ်။ကျွန်တော်တမန်ကျမ်းစာထဲမှာရှင်ပြန်တပါးရှိပါတယ်။သူရဲ့အသက်တာကတဲ့ဖခင်သခင်ကိုပဲလုံးဝအံ့နံပြီးတော့ခိုလုံနေဆိုတဲ့အကြောင်းကိုတမန်ကျမ်းစာမှာတွေ့ရပါတယ်။သူကတော့ဟီဇကိဆိုတဲ့ရှင်မင်းဖြစ်ပါတယ်။ဓမ္မရာဇဝင်စတုတ္ထဆောင်အခန်းကြီး18အပိုင်ငယ်9မှာဘလို့ဖော်ပြလဲဆိုရင်ဣသရေလအမျိုးကြီးဖခင်သခင်ထောက်တော်ဖခင်ကိုထိုမင်းခိုလုံတဲ့ကဲ့သို့သူ့နောက်မှာခိုလုံသောယူရရှင်ပြန်တယောက်မှမရှိရှေးကာလ၌လည်းမရှိလို့ဖော်ပြပါတယ်။ဤဒီလာမျိုးဖျားသခင်ကိုတဲ့အဲ့ဒီဟေဇကိမင်းခိုလုံတကယ်တော့ဟေဇကိမင်းကအဲ့ဒီဖျားသခင်ကိုပဲခိုလုံတယ်ဖျားသခင်ကိုပဲအားကိုးတယ်သူခိုလုံတကယ်တော့တဲ့သူ့ရဲ့နောက်မှာခိုလုံတဲ့ယူရရှိပင်တယောက်မှမရှိဘူးရှေးကာလမှာလည်းသူ့လောက်ခိုလုံတဲ့သူမရှိဘူးလို့ဖော်ပြပါတယ်ဟေဇကိမင်းကြီးကသူ့ရဲ့လက်ထက်အချိန်ကာလမှာအမှုကိစ္စတစ်ခုကိုကြုံတွေ့ခဲ့ပါတယ်အဲ့ဒါကတော့အာရှုရိရှင်ဘုရင်တဏ္ဍခရိတ်ကယူရပြည်ကိုစစ်ချီလာတယ်ဒီအာရှုရိရှင်ဘုရင်ကမြောက်ပိုင်းဣသရေလနိုင်ငံကိုတိုက်ခိုက်သိမ်းပိုက်ပြီးတော့ရှမာရိပြည်ကိုအနိုင်ရတဲ့ခါမှာသူကနောက်တစ်ဆင့်ယူရပြည်ကိုပါတိုက်ခိုက်သိမ်းပိုက်ဖို့ကြံစီခဲ့ပါတယ်။အာရှုရိရှင်ဘုရင်တဏ္ဍခရိတ်ကယူရပြည်ကိုယေရုရှလင်မြို့ကိုသူ့ရဲ့ဘိုးချေတွေနဲ့ငယ်သားတွေကိုဆစ်လွတ်ပြီးတော့မင်းတို့ဟေဇကိစကားကိုနားမထောင်နဲ့ဖျားသခင်ကငါတို့ကိုကယ်တင်မယ်ဖျားသခင်ကိုပဲခိုးလုံမယ်ဆိုပြီးတော့ဟေဇကိပြောတဲ့အရာမယုံနဲ့ကြည့်ပါဘယ်ဖះကမှငါတို့လက်ထဲကနေမကဲတင်နိုင်ဘူး။ဒါကြောင့်မို့ထော်တော်ဖះကလည်းငါတို့လက်ထဲကနေမင်းတို့ကိုကယ်မယ်လို့မင်းတို့မယုံနဲ့ဆိုပြီးတော့အဲ့ဒီစကားကိုသွားပြောခိုင်းပါလေ။ဟေဇကိမင်းကယခုကဲ့သို့ဒုက္ခအခက်ခဲခြင်းနဲ့ကြက်ထဲမှာရောက်ရှိတဲ့အခါမှာဘဝတတားထဲမှာဘေးအန္တရာယ်တွေနဲ့ဝိုင်းနေတဲ့အချိန်မှာသူဘာလုပ်လဲဆိုရင်တော့ဖះသခင်စီမှာဆူတောင်းတယ်။ဖះသခင်ကိုအားကိုးတယ်ဖះသခင်ကိုခိုးလုံတယ်ဆိုတော့ကိုကျောင်းတော်မှာကျမ်းစာမှာတွေ့ရပါတယ်။အောင်စရာသိကောင်းတာကဖခင်သခင်ကအာရှုရိရှင်ဘုရင်တက်ကိုကောင်းကင်တမန်တွေအပြင်ဖျက်ဆီးလိုက်တယ်။အာရှုရိရှင်ဘုရင်တက်မှာရှိတဲ့လူ 38,500 ကကောင်းကင်တမန်တန်ခတ်ခြင်းအပြင်သူတို့ကသေဆုံးသွားတယ်လို့တမန်ကျမ်းစာမှာတွေ့ရပါတယ်။ဟေဇကိမင်းရဲ့အသက်တာထဲမှာဒါနဲ့မကသေးပါဘူး။သူသေနာဆွဲတဲ့အချိန်မှာသူသေရတော့မယ်လို့ပရောဖက်ကြီးဟေရှာယသွားပြောတဲ့အချိန်မှာဖခင်သခင်ကိုကူးစားပြီးတော့စိတ်နှလုံးအကျွမ်းမဲ့နဲ့ဆုတောင်းတဲ့အခါမှာဖခင်သခင်ကနောက်ထပ်အသက်15နှစ်ထပ်တိုးအသက်ရှင်ခွင့်ပေးတယ်ဆိုတာကိုကျွန်တော်တွေ့ရပါတယ်။ဒါကြောင့်မို့ချစ်တော်ညီအစ်ကိုတိုင်းဟေဇကိမင်းကဲ့သို့ဖခင်သခင်ထံမှာခိုလုံလိုက်ပါ။ဘေးရောက်တဲ့ကာလမှာရန်သူတွေဝိုင်းထားတဲ့အချိန်မှာဖခင်သခင်ကိုခိုလုံတဲ့အခါမှာအဲ့ဒီရန်သူတွေကိုကောင်းကင်တမန်တွေအားဖြင့်ဖခင်သခင်ကဖေရှားပစ်လိုက်တယ်။သေနာဆွဲတဲ့အချိန်မှာတေးရတော့မဲ့အရေးကိုကြုံရတဲ့အချိန်မှာဖခင်သခင်ကိုခိုလုံကိုးစားပြီးတော့ဖခင်သခင်ထံကိုဆုတောင်းခြင်းနဲ့မျက်ရည်နဲ့တကွတိုးဝင်တဲ့အခါမှာအနာရောဂါပြောက်ရုံနဲ့မကပဲနဲ့နောက်ထပ်အသက်15နှစ်တိုင်အောင်ထပ်ပြီးတော့အသက်ရှင်ခွင့်ရတယ်ဆိုတဲ့အကြောင်းကိုကျွန်တော်တို့မှကျမ်းစာမှာတွေ့ရပါတယ်။
ဒါကြောင့်မို့ချက်တော်ညောင်စီတိုင်းကျွန်တော်ဘွားတက်တာလည်းမှာပေးရောက်တဲ့ကာလမှာခိုးလုံစရာအခြားမရှိပါဘူး။ဘုရားသခင်ကိုသာခိုးလုံလိုက်ပါ။ဘုရားသခင်ကသာလည်းသင်ဘွားရဲ့ခိုးလုံရာကွဲကာရာဖြစ်ပါလေ။သင်ရဲ့ရန်သူတွေကိုဘုရားသခင်ကဖြည့်ရှင်ပေးမှာဖြစ်ပါလေ။သင်ကိုတိုက်ခိုက်နေတဲ့အရာတွေ၊သင်ကိုဆွဲချနေတဲ့အရာတွေကိုဘုရားသခင်ကဖြည့်ရှင်ပေးတော့မှာဖြစ်ပါလေ။သင်ကတော့ဘုရားသခင်ထံမှာသာခိုးလုံပြီးတော့အသက်ရှင်လိုက်ပါ။သင်ရဲ့အနာရောဂါတွေကိုငြိမ်းစေပြီးတော့သင်ရဲ့အသက်ကိုဖျက်ဆီးခြင်းတွေကနေကွဲကာဆောင်ရှောက်ပြီးတော့သင်ရဲ့အသက်ကဆုံးနေမှာဖြစ်ပါတယ်။ဖခင်သခင်ကသင်ကိုကွဲကာမှစားမယ်ဖခင်ရှင်ဖြစ်တယ်။ဒါကြောင့်မို့ပေးရောက်တဲ့ကာလမှာဖခင်သခင်တောင်းခိုးလုံလိုက်ပါ။ထို့ဖခင်သခင်ကသင်ကိုခွန်အားပေးမယ်ဖခင်ဖြစ်တယ်။သင်ကိုကြော်ဖြတ်နိုင်အောင်မှစားမယ်ဖခင်ဖြစ်တယ်။သင်ကိုကွဲကာမယ်ဖခင်ဖြစ်တယ်။သင်ကိုကူညီမယ်ဖခင်ရှင်ဖြစ်တယ်။ဒါကြောင့်မို့ပေးရောက်တဲ့ကာလမှာအထူးသဖြင့်ကူမတဲ့ဖခင်သခင်ထံမှာသာခိုးလုံကိုးစားပြီးတော့အသက်ရှင်တော်သူများဖြစ်စေဖို့ဝင့်ကားပါတယ်။အားလုံးပေါ်မှာဖခင်ရှင်ကောင်းကြီးပေးပါစေ။